အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဇေယျလေးဆရာငယ်ရဲ့1385ခုနှစ်တက်တနစ်စာဗီဒီယိုဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆင်းကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်နေ့မှဟောဆင်းများအမြဲနားဆင်နိုင်ရန်အတွက်လည်းလိုက်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ရှမ်းဇေယျလေးဆရာငယ်ရဲ့ဟောဆင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာ1385ခုနှစ်အတွင်းမှာတိတ်ကိုညံခဲ့တဲ့အရာရာကိုရင်မောခဲ့ရတဲ့ဒီပြီးခဲ့တဲ့1384ခုနှစ်အတွင်းမှာရင်မောခဲ့ရတဲ့တနင်္ဂနွေသားသမီးတွေဟာဆိုရင်တော့စိတ်တက်မကြပါနဲ့အာတင်းတာပါဒီကြတဲ့တနင်္ဂနွေသားသမီးတွေဟာ1384မှာညံခဲ့တော့ည1385မှာမိတ်ဆွေတို့မှာအလုပ်တစ်ခုခုຢາດູທຸກຄຸນິຍາທຸກຄຸກໍຕີຕີແມ່ແມ່ອີອີຈາຈາແນ່ບາຍສັນຍາມແນ່ນິຜິດແດ່ຕັນນິງກົນດີ74ມາຍ່າງແກ່ເບັມແມ່4ກ െയി ມາຍ່າງແກ່ເບັມແມ່5ກ െയി ມາတော့ກ້າວມົນໂຕຕັນແມ່ນິຜິດပါແດ່ໂທດູເບວີກວ່ານີ້ແດ່ອ້າຍນ້ອງຊິນດີມີດາສຸດີບຽນແລສົງຊີຍາຕັດແດ່ມິມິຫາອະຍາຍາກໍຊີກວາຍີມາແຕຊິນດີမတိုးတက်ရှင်နေတနင်္ဂနွေသားသမီးတွေဟာအေဂျင့်နဲ့ဘဝလေးကိုနှစ်သက်တာမျိုးတာရဏဘောင်ဝင်ကျင်တာမျိုးတိမ်ဆောက်ပနဲ့ရိုက်ကြောင်းဆောက်လှူဒန်းကျင်တဲ့စိတ်တွေလည်းများစွာဖြစ်ပေါ်နေတတ်တယ်အငယ်ကဘလောက်ပဲစူးစမ်းခဲ့စူးစမ်းခဲ့ချမ်းသာခြင်းကိုလက်ရှိအချိန်မှာတော့တနင်္ဂနွေတွေဟာအကောင်းထဲကိုရောက်ရှိလာပြီးအေဂျင့်မှုတွေရရှိနိုင်တဲ့သို့တော်တခုဂရုစိုက်မှာကတနင်္ဂနွေတွေဟာဒီ75အတွင်းမှာအိမ်တွင်းရေးကိစ္စမိသားစုကိစ္စတွေနဲ့ပတ်သက်လာတဲ့အခါအနှဲငယ်လေးစိတ်တိုင်းမကြတာမျိုးလေးတွေကြုံရတတ်တာပေါ့တနည်းအားဖြင့်ဆိုတော့တနင်္ဂနွေသားသမီးတွေဟာဗုဒ္ဓဖူးသားသမီးတွေကြောင့်ရင်မောရတတ်တယ်တနင်္ဂနွေသားသမီးတွေဟာ1385မှာအကြံအားဖြင့်ပြောတာနော်ဗုဒ္ဓဖူးသားသမီးတွေကြောင့်ရင်မောရတတ်တယ်ဟောဗုဒ္ဓဖူးသားသမီးတွေနဲ့တွဲဖန်လောက်ကင်တာမျိုးလေးတွေတော့အနှဲငယ်အားနည်းစေပါတယ်ခင်ဗျာထို့တူပဲမိမိရဲ့အိမ်တော်ဘက်ဟာဗုဒ္ဓဖူးသားသမီးဆိုလို့ရှိရင်တော့တယောက်နဲ့တယောက်တူနဲ့တူအဆန့်ကျင်ပတ်လေးတွေအနည်းငယ်ဖြစ်တတ်တဲ့အတွက်တနင်္ဂနွေသားသမီးတွေဟာ1385ခုနှစ်အတွင်းမှာဗုဒ္ဓဖူးရာဟုသားသမီးတွေဟာမိတ်ဆွေတို့အတွက်အနည်းငယ်လေးအားနည်းစီတော့အကျိုးမပေးတာတော့မဟုတ်ဘူးလုံးဝစင်ကြရမှာမဟုတ်ဂယုဆိုင်တင်တော့နှစ်မျိုးဖြစ်တယ်ထို့တူပဲတနင်္ဂနွေသားသမီးတွေအနေနဲ့ဗုဒ္ဓဖူးသားသမီးတွေဟာမိမိအတွက်အကျိုးပေးအားနည်းစေတယ်လို့ပေါ့ချောင်ကျင်ရမယ့်အရာတွေဟာဆိုရင်တော့မိတ်ဆွေတို့ဟာအဖြူဆွတ်ဆွတ်အရာမျိုးတွေကိုချောင်ပါမယ်ထို့တူပဲအသားအရာတွေဟာမိတ်ဆွေတို့အတွက်အားနည်းစေတယ်ပေါ့ဗျာ1385ခုနှစ်အတွင်းမှာတနင်္ဂနွေတွေဟာအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုရင်တော့ဂျာဇာပရိသသမီးတွေနဲ့တွဲဖက်လောက်တာမျိုးတွေအကျိုးပေးတယ်လို့အင်္ဂါသသမီးတွေဟာမိတ်ဆွေတို့အတွက်အာတာကောင်းမှန်မဲ့နှစ်ပဲဖြစ်တယ်။အယောင်နေနဲ့ဆိုရင်အစိမ်းရောင်မိုးပြာရောင်အပန်းရောင်တွေဟာမိတ်ဆွေတို့အတွက်အာတာစီတယ်။အကျိုးပေးတွဲလောက်တဲ့နဲ့ကနန်းအခရာတွေအနေနဲ့ဆိုရင်တော့၆ကနန်း၃ကနန်းဟာမိတ်ဆွေတို့အတွက်အာတာကောင်းမှန်စေတဲ့နှစ်ဖြစ်ပါတယ်။ဒီ1385ခုနှစ်အတွင်းမှာဘလောက်ပဲညံ့ညံ့တကူးကြော်လာရင်တနင်္ဂနွေတွေဟာကံကောင်းတဲ့ထဲကိုရောက်လာမယ်။1385ခုနှစ်ထဲကိုဝင်လေတနင်္ဂနွေတွေဟာကံကောင်းလေဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအတွေးလွန်တာမျိုးလေးတွေဥကောင်းနဲ့ပတ်သက်တာမျိုးလေးတွေအာယုံကျောနဲ့ပတ်သက်တာမျိုးလေးတွေဂယုဆိုင်ပေးရမယ်နှစ်ဖြစ်တယ်။အထူးသဖြင့်အသက်အရွယ်၄ကိန်းကိုရောက်တဲ့အခါကျွန်တော်အသက်က24ဆိုရင်ကျန်မာရေးဂရုစိုက်ပါကျွန်တော်အသက်ဟာ34စသောပေါ့44စသော64စသော54စသော4နဲ့ပတ်သက်ပြီးသုံးသောအရာမျိုးလေးတွေကိုတနင်္ဂနွေတွေဟာကျန်မာရေးချူရှာသောနှစ်ဖြစ်တတ်တဲ့အတွက်အထူးဂရုစိုက်ပေးရမယ်နှစ်မျိုးဖြစ်ပါတယ်ထို့တူပဲတနင်္ဂနွေသားသမီးတွေအနေနဲ့
6384မှာဘလောက်ပဲအညံ့လေးပြုံးပြုံးအပြည့်အစည်းတွေကြုံကြုံမိတ်ဆွေတို့ဒီရ1385ခုနှစ်အတွင်းမှာအရာရာကိုရဲရဲဝံ့ဝံ့စပါတကယ်ကိုအောင်မြင်မှုတွေဒိဋ္ဌရရှိလာမယ်တခုတတိထားမှာကတော့နှစ်စန်းတည်းရပြီးတာနဲ့ကောင်းတာမဟုတ်ပဲနဲ့1385ခုနှစ်ထဲကိုဝင်လေဝင်လေကောင်းလေဆိုတော့နှစ်မျိုးဖြစ်တယ်လို့ပဲဆရာကအကြံပြုပေးခြင်းပါတယ်